အားလုံးပဲမင်္ဂလာပါနော်ကမ္ဘာတက်တန်းအရင်ဆုံးပြိုင်ပွဲကမ္ဘာတက်တန်းအရင်ဆုံးဖလားဖြစ်တဲ့ FA ဖလားရဲ့တမိုင်းကြောင်းနဲ့เนาะအဲ့ဒီဖလားကိုအများဆုံးယူထားတဲ့ကစားသမားနီးပြအလင်းပေါ့အဲ့ဒီအကြောင်းအရာလေးတွေကိုကျွန်တော်မျှဝေပေးသွားခြင်းပါတယ်အရင်ဆုံးအနေနဲ့တော့ဒီဖလားရဲ့တမိုင်းကြောင်းနဲ့ပတ်သက်လို့ပြောပြရစေဒီဖလားကို1885ခုနှစ်မှာစတင်ကျင်းပခဲ့တယ်ဆိုတော့နှစ်ပေါင်းအားဖြင့်ဆိုရင်လက်ရှိအချိန်မှာနှစ်ပေါင်း150တိုင်ခဲ့ပြီဗျာဆိုတော့ဆောင်ရမ်းကြမ်းထွက်နေတဲ့ပြိုင်ပွဲလို့ပြောလို့ရတယ်လုံးဝကမ္ဘာတက်တန်းအရင်ဆုံးပြိုင်ပွဲဗျာပြောရင်တော့ဒီပြိုင်ပွဲကလုံးဝဂုံဒရက်ကြီးမားတယ်ဆိုတော့အဲ့ဒီခါမှာအသင်းတော်တော်များများကလည်းเนาะဒီဖလားကိုယူကျင်ကြတယ်ဒီတော့မှဆိုရင်ပြောအသင်းကြီးတွေကအစဒီဖလားရရတဲ့အရာတာကိုတခုတ်တရနဲ့ဂုံယူကြတယ်เนาะတခုတ်တရအားပေးကြတယ်တခုတ်တရကန်ကြတယ်ပေါ့ကစားသမားတွေရောနီးပြတွေရောပေါ့ဒီလိုမျိုးဖလားဒီလိုမျိုးပြိုင်ပွဲဖြစ်ပါတယ်လက်ရှိအချိန်မှာတော့သူတို့ semi final ကိုရောက်နေပြီဒီစနေနေ့ည10:45အချိန်မှာဗီလာနဲ့ပဲလေးကန်မယ်တနင်္ဂနွေနေ့ည10:00တိတိအချိန်မှာတော့မန်စီးတီးနဲ့ပဲလေးတို့မန်စီးတီးနဲ့ sorry forward တို့ကန်ကြမယ်ပေါ့ဆိုတော့ဒီအသင်းတွေကတော့အရန် FA ဖလားတမိုင်းတစ်လျှောက်မှာအများဆုံးယူထားနိုင်တဲ့အပေါ်ပိုင်းအသင်းတွေထဲမှာတော့တိတ်မပါဘူးပေါ့လေနော်ဒါပေမဲ့နောက်ပိုင်းနှစ်တွေမှာတော့ Man City ကတော့လုံးဝကိုFA ဖလားတွေမကြာယူထားတဲ့အသင်းပေါ့ပြီးခဲ့တဲ့နှစ်မှာဆိုရင်လည်းသူတို့ final ထိရောက်ခဲ့ပြီးတော့ Manchester United ကို2-1နဲ့ရှုံးနှိပ်ထားတယ်ပေါ့နော်ဒီလိုမျိုးတွေတော့ရှိပါတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်စိတ်ဝင်စားဖို့ကောင်းနေဦးမှာပဲနော်ဒီ semi final ကိုတော့သူ Wembley မှာပဲကန်သွားမှာဖြစ်ပါတယ်ဆိုတော့ပြီးရင်ဒီအသင်းသမိုင်းကြောင်းနဲ့ပေါ့နော်ဆက်ပြီးပြောရရင်ဒီသူတို့ကအဲ့လိုမျိုးနှစ်ပေါင်း150တိုင်ခဲ့ပြီကစားဒီပြိုင်ပွဲကျင်းပခဲ့တာပေါ့ဒါပေမဲ့တခုပိုပြီးထူးခြားတာကသူတို့ကကဘာစစ်ဖြစ်နေတဲ့အချိန်မှာတော့မှဒီပြိုင်ပွဲကိုမရပ်နာခဲ့ဘူးကျင်းပခဲ့တယ်ပထမကဘာစစ်ဒုတိယကဘာစစ်တွေမှာလည်းဆက်ပြီးတော့ကျင်းပခဲ့တယ်ဒီပြိုင်ပွဲကိုလေဆိုတော့အဲ့ဒါကြီးကလည်းလုံးဝဘယ်လိုပြောရမလဲအတိမတ်ပြုကျင်စရာလုံးဝကြွတ်ထနေတဲ့သူ့ရဲ့ဂုဏ်ဓာတ်တစ်ခုလို့ပြောလို့ရတယ်ပေါ့လေနော်တချို့တော်တော်များများပြိုင်ပွဲတွေဆိုနားခဲ့ရတာမျိုးရှိတယ်ဗျအဲ့လိုမျိုးတက်တန်းအရင်ဆုံးပြိုင်ပွဲပြီးရင်နောက်တစ်ခုရှိတာကဒီပြိုင်ပွဲကဟိုးအင်္ဂလန်နဲ့ဝေးကဟိုးအောက်ခြေကအသင်းတွေကစနေပြီးတော့တဆင်ချင်းအဲ့လိုမျိုးပြောရတော့အသင်းတွေအများကြီးနဲ့ကျင်းပတယ်ပြိုင်ပွဲဗျပြီးရင်ဒီယာဒီမှာဆိုရင်932သင်းထိတောင်ပါတယ်စဉ်းစားတာကြည့်နော်ရှုံးတော့ပွဲကိုနော်ကျွန်တော်တို့အခုရှုံးတော့ပွဲကိုပြောရင်တရားရီလုံးလိုမျိုးကန်တဲ့တဘောမျိုးသိရမလားအောက်ခြေကနေစပြီးနော်တရောင်းနဲ့နားတဲ့ကြားရက်တွေလည်းရှိတာပေါ့နော်ပရီးမီးယားလိကအသင်းတွေကတော့နေခဲ့တဲ့အဆင့်တွေကြမှာကန်ရတာပေါ့လေနော်အဲ့လိုမျိုးပြပြိုင်ပွဲကဟိုးအောက်ခြေကနေအသင်းတွေလည်းပါတဲ့အခါမှာအရင်စိတ်ဝင်စားမှုတွေကတမျိုးကောင်းတယ်ဥပမာပေါ့အချို့အပျော်တမ်းပေါ့ထားတော့လီ2အဲ့လိုမျိုးလီ1လီ2ကအသင်းလေးတွေနဲ့ခါလေကြရင်ခါလေကြအပျော်တမ်းအသင်းလေးတွေနဲ့တောင်မှအသင်းကြီးတွေနဲ့တွေ့တာရှိတယ်ပရီးမီးယားလိကအသင်းတွေချန်ပီယံရှစ်ကအသင်းတွေနဲ့ပေါ့အဲ့ခါမှာဘလို့စိတ်ဝင်စားဖို့ကောင်းလဲဆိုပရိသတ်တွေအရင်ပြောတာနိုင်မနိုင်သူတို့အသင်းကြီးကိုအခမ်းမှာတချို့ကြရင်အသင်းကြီးကိုအခမ်းဖို့ရတော့မှ facility အပြည့်အစုံမရှိတဲ့အသင်းမျိုးတွေပေါ့လေတန်းမမီတာမျိုးပေါ့နော်အဲ့ဒါမျိုးတွေလည်းဖြစ်တယ်အချို့ဆိုရင်လည်းသူတို့အသင်းကြီးကိုနော်အခမ်းမှာဆိုအရန်ပြောကြတာပြီးရင်အသင်းကြီးနဲ့ကမ်းမှာဆိုတော့ဗျာတကဘာလုံးကစောင့်ကြည့်တာဗျာပရီးမီးယားလိအသင်းတွေဆိုရင်ပေါ့အဲ့လိုပရီးမီးယားလိအသင်းနဲ့ကမ်းမှာဆိုအရန်သူတို့ပြည်သက်တွေပျော်ကြတယ်ဗျာသူတို့တင်လူတွေတိကြမယ်သူတို့တင်လူတွေကြည့်ကြမယ်ပေါ့ဘာညာအဲ့လိုမျိုးတွေရှိတယ်ဗျာတချို့တစ်ခါလေကြာရင်သူတို့ရဲ့ဖြတ်မြင့်အနေနဲ့ပေါ့နော်အားတင်စရာရလက်တွေလဲသူတို့ဖန်တီးတာတွေရှိတယ်ဗျာတစ်ခါလေအသင်းကြီးကိုကောက်နိုင်သွားတာတော့ဘာတော့လေအဲ့လိုမျိုးတွေလဲအဲ့လိုမျိုးတွေကြောင်းတယ်လဲတမျိုးတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်နော်ပြောရရင်တချို့ဟာတွေကတကယ်ကိုအပျော်တမ်းနဲ့professional လည်းမရောက်သေးဘူးအပျော်တမ်းလည်းတက်မဟုတ်ဘဲနဲ့အဲ့လိုကြားတဲ့အဲ့လိုပေါ့ပြောရင်တော့ pre professional အသင်းလို့ပြောလို့ရမှာပေါ့လေနော်အဲ့လိုမျိုးအသင်းတွေကလည်းတော်တော်လေးအဆင့်ထိတက်ရောက်လာတာမျိုးတွေလည်းရှိတယ်အဲ့လိုမျိုးစိတ်ဝင်စားဖို့ကောင်းတယ်ဆိုတော့ဒါဆက်မိလို့ကနောက်ထပ်အောင်မြင်ဆုံးအသင်းပေါ့အောင်မြင်ဆုံးဖလားအများဆုံးယူထားတဲ့အသင်းကတော့အာဆင်နယ်ပါနော် FA ဖလားကို14ချိန်ထိယူထားတဲ့အသင်းဖြစ်ပါတယ်ပြောရရင်တော့လက်ရှိမှာသူတို့အောင်မြင်ဆုံးအသင်းအဖြစ်ရပ်တည်နေပါတယ်ဆိုတော့ဒုတိယနေရာမှာတော့Manchester United က73ချိန်နဲ့နော်ရပ်တည်နေပါတယ်သူတို့ကပြီးခဲ့တဲ့အရာတွေမှာကျွန်တော်စောစောကပြောခဲ့လို့ပေါ့နော် Man City ကို
final မှာအနိုင်ယူပြီးတော့ဒါ fly FA ဖလားယူခဲ့ပါတယ်73ချိန်မြောက်ဖလားကိုယူခဲ့တာဖြစ်ပါတယ်เนาะဆိုတော့ဒီနှစ်တင်းရှိပါတယ်အောင်မြင်ဆုံးနှစ်တင်းမှာတော့ဒါ Arsenal ကပထမ Manchester United ကဒုတိယဒါပေမဲ့သူတို့ရဲ့ဖလားကွာခြားချက်ကတော့เนาะ14လုံးနဲ့73လုံးဆိုတော့တစ်လုံးပဲကွာခြားပါတယ်เนาะဆိုတော့ဒါပြီးတော့အဲ့ဒါပြင်နောက်ထပ်ဒါ8လုံးစီအကြိမ်အတူတူယူထားတဲ့အသင်းကလည်း3တင်းရှိတယ်အဲ့ဒါတော့ဒါကျွန်တော် Liverpool Chelsea Tottenham ဒီ3တင်းကတော့ဒါအကြိမ်ရည်တူတယ်တော်တင်ဟန်ကတော့ဟို90ဟိုနောက်ပိုင်းခေတ်တွေမှာယူလာခဲ့တာပေါ့နော်ဒီဘက်နောက်ပိုင်းမှာတော့တိတ်ယူတာတိတ်မရှိဘူးချက်စီကတော့ဒီဘက်နောက်ပိုင်းတွေမှာပို့ပြီးတော့ဖလားတွေပို့ယူခဲ့တာပေါ့အဲ့လိုမျိုးတွေလည်းရှိပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့အောင်မြင်ဆုံးနီးပြပေါ့အောင်မြင်ဆုံးနီးပြကတော့ဒါဟိုဖလားအများဆုံးယူထားတဲ့ Arsenal အသင်းရဲ့နီးပြဟောင်းကြီးပဲ Arsene Wenger ဖြစ်ပါတယ်နော်သူကတော့ဒါ9ကြိမ်နဲ့ဒါအောင်မြင်ဆုံး FA ဖလားကိုအများဆုံးယူထားတဲ့နီးပြစရင်ဝင်နေပါတယ်ဆိုတော့အဲ့ဒါမျိုးလေးရှိပါတယ်နောက်တစ်ခုထပ်ပြီးပြောချင်တာကတော့ဒါအောင်မြင်ဆုံးကစားသမားဖလားအများဆုံးယူထားတဲ့ကစားသမားပေါ့ဒီနေရာပြန်နော်ဆိုတော့အဲ့ကစားသမားတွေကတော့ဒါဟို Arsenal နဲ့ Chelsea မှာကစားခဲ့တဲ့ကျွန်တော်တို့ရဲ့ဒါအင်္ဂလန်ရဲ့ဘယ်နောက်ခံကစားသမားပေါ့နော်ဘယ် side back ကစားသမား Ashley Cole ဖြစ်ပါတယ်နော်9ကြိမ်ထိဒါ FA ဖလားကိုယူထားနိုင်ပါတယ်သူ့ရဲ့အောက်မှာတော့ဒါဟို9လုံးစီယူထားတဲ့ကစားသမားတွေကပီတာချက်ရဲ့ဂျွန်တယ်ရီရဲ့ဗီရဲရာရဲ့ရှိပါတယ်နော်အဓိကကတော့အဲ့လိုမျိုးလေဒီဖလားကိုပေါ့ဟိုဘလောက်အများဆုံးဘယ်နေ့ကယူထားတယ်ဘယ်ကစားသမားကဘယ်နှလုံးနဲ့အများဆုံးယူထားတယ်သိရမလားဘယ်နီးပြကဘယ်နှလုံးနဲ့အများဆုံးယူထားဒီလိုမျိုးတွေအခုတည်းကထည့်ပြောနေရတာလေအဓိကကတော့ဒီပြိုင်ပွဲဒီ FA ဖလားရဲ့တမိုင်းကြောင်းပဲအားကြောင့်မလို့ပဲခိုးယူဝင်ကြွားစာနဲ့မှတ်တမ်းတွေကအခုတည်းကနဲ့ပြောစရာဖြစ်နေတာပေါ့လေနော်နှစ်စဉ်ကျင်းပလာခဲ့တဲ့ FA ဖလားမှာနော်ဒါအများဆုံးယူထားတဲ့ကစားသမားတွေကဒီကစားသမားတွေပါလာပေါ့နော်အဲ့လိုမျိုးပေါ့ Ashley Cole ဆိုရင်တော့တော်တော်များများတော့တီးတယ်ဗျာအဓိကကတော့သူကစားခဲ့တာလည်း FA ဖလားကိုတော်တော်များများယူထားခဲ့တဲ့အမှ Chelsea ဆိုလည်း8ကြိမ်ထိယူတယ်ပေါ့လေနော်ဒါ Arsenal ဆိုလည်းဒါ14ကြိမ်ထိအများဆုံးပဲဒါပေမဲ့အဲ့နှစ်တင်းမှာကစားခဲ့တယ်ပေါ့လေနော်သူကစားခဲ့တဲ့အချိန်ကလည်းဒါ FA အတင်းတွေကကောင်းနေတဲ့အချိန် FA ဖလားကိုလည်းယူခဲ့တဲ့အချိန်တွေနဲ့ကြုံကြိုက်တာလည်းပါတယ်ပေါ့လေတိုက်ဆိုင်တာလည်းပါတယ်သူကောင်းတာလည်းပါတယ်ပေါ့လေအဲ့လိုမျိုး9ကြိမ်ထိနော်ကစားသမား3ခုတည်း FA ဖလားကိုယူထားတာကျွတ်စင်တယ်ဒါပေမဲ့တည်င်းနဲ့ယူထားတာမဟုတ်ဘူးပေါ့နော်ဒါကတော့အဲ့လိုပီတာချက်ဆိုလည်းအဲ့လိုပဲပေါ့နော် Arsenal နဲ့ Chelsea မှာကစားခဲ့တယ်နော်နှစ်တင်းပေါင်းမြတ်တူ9ကြိမ်ထိဖလား9လုံးထိယူထားတယ်ပေါ့ FA ဖလား9လုံးထိယူထားတယ်နော် Arsenal ကဆိုလည်းအဲ့လိုမျိုးပဲပေါ့ဒါအတင်းတွေဆိုရင်လည်းအဲ့လိုပါပဲဘာလို့ဆိုတော့တောက်လျှောက်တော့ FA ဖလားဆိုယူကျင်ကြတာဗျာကျွန်တော်တို့စောစောကပြောလို့ပဲဟိုအဓိကအဲ့လိုမျိုးကဒီဖလားရလို့အတင်းကဟိုပုံရိပ်တွေကြီးသွားမှာတွေအဲ့လိုတွေမဟုတ်ဘူးညာဆိုလိုချင်တာနော်ဟိုပရီးမီးယားလိဖလားတွေချန်ပီယံလိဖလားတွေလို့ပုံရိပ်ကတော့မကြည့်ဝင်ငွေတွေတိုးသွားမှာတွေအဲ့လိုမျိုးတွေတဲ့သူ့ရဲ့ဂုံဓာတ်ကတစ်မျိုးအဓိကအဲ့ဒါပဲဆိုလိုချင်တာအဲ့လိုတက်တန်းအရင်ဆုံးဝါရင်ဖလားကြီးညာတလားပြောရတော့ဘောလုံးလို့ထဲ့ပြီးတော့ပြောရမှာဆိုဒီဖလားကိုထဲ့မပြောလို့ကိုမရဘူးအဲ့လိုမျိုးအနေထားအဲ့လိုမျိုးဂုံဓာတ်နော်တက်တန်းဆိုတာဗျအချိန်ဆိုတာကကျွန်တော်တို့ဒါလူဘဝမှာအရင်အရေးကြီးတယ်เนาะအဲ့လိုမျိုးပေါ့တက်တန်းရင့်ဒီတက်တန်းတူတယ်เนาะတက်တန်းတိတ်မကြဘူးအဲ့လိုမျိုးပေါ့လေเนาะဒီဖလားတဲ့ကိစ္စတွေကကြာတာတက်တန်းကြာတဲ့ဟိုဖြစ်လေဒါပို့ပြီးတော့တန်ဖိုးရှိလေပဲဗျာเนาะဆိုဘယ်နှစ်ပေါင်းဘယ်လောက်ကြာခဲ့ပြီဆိုတာမျိုးတွေကလေတမိုင်းတွေကအဲ့လိုမျိုးတွေပေါ့လေအဲ့လိုမျိုးတွေကဂုံယူစရာအဲ့လိုမျိုးဂုံယူစရာကောင်းတာပေါ့လေဆွေးနွေးစရာရှိရတယ်လေအေးစေးလွတ်ကွန်မန့်မှာဝင်ရောက်ဆွေးနွေးခဲ့လို့ရပါတော့ဘရာတို့တီးတဲ့ FA ဖလားနဲ့ပတ်သက်တဲ့တခြားအချက်လက်တွေရှိသေးတယ်ထူးခြားတဲ့အချက်လက်တွေရှိသေးတယ်ဆိုရင်လည်းပြောပြခဲ့လို့ရပါတယ်เนาะဒါကျွန်တော်ကတော့ဒါဒီလောက်ပါပဲเนาะကျွန်တော်လန်းမိဒီလောက်လေးကိုတင်ပြလိုက်ပါတယ်เนาะဘဝတုဒ္ဒရလို့ရအလုံးငါလဲပေါ့เนาะအားလုံးကျေးဇူးပါပဲเนาะအစဉ်ချင်း like and subscribe လေးနဲ့လည်းအားပေးခဲ့ကြပါအောင်เนาะကျေးဇူးပါ